ဒါကတာကိုစရောက်လာတဲ့အချိန်ဒိုဟာမှာကျွန်တော်တို့ဘောလုံးပြိုင်သက်တွေအတွက်ဒါမနက်ကတော့ excited ဖြစ်စရာပေါ့လေဒါဘောလုံးပြိုင်သက်တွေအများကြီးရှိတယ်အဲ့ထဲမှာဒီနိုင်ငံဆောင်ကရောက်လာတာပေါ့လေကျွန်တော်တို့ဒီလိုမျိုး fan zone ကြီးကကျွန်တော်တို့သိတာအများကြီးပဲအဲ့ထဲမှာတော်တော်များများကဒီလိုပုံစံနေကြီးပဲဒါ Caravan City ဒီထဲမှာဒါကျွန်တော်အမြင်ရတဲ့အဆောက်အအုံလေးရှိတယ်အဲ့ဒါတွေအကုန်လုံးကဒီ container လိုပုံစံမျိုးလေးတွေအဲ့ဒါလေးတွေကိုကျွန်တော်တို့ဘောလုံးပွဲပိတ်သက်လာကြည့်တဲ့လူတွေအဲ့ထဲမှာနေရတာဒါကျွန်တော်တို့ဘောလုံးပိတ်သက်တွေရှိတဲ့ fan zone ဒါဘောလုံးပိတ်သက်တွေဝင်းထားတဲ့ဒီ zone ကြီးအဲ့ဒီမှာအဲ့ထဲမှာနေကျွန်တော်အဲ့ရနေကျွန်တော်ဒီဘက်ကိုသွားမှာလေကတော့ special တိုက်တယ်မကြီးလေကအရန်တိုက်တာလေက special ဒါကတော့ကျွန်တော်တဲတဲ့ caravan city ပေါ့လေကြည့်လိုက်အကုန်လုံးကဖုံးနေကြီးပဲ mass မတက်ရင်မရဘူးဒါကတော့ကမ္ဘာဖလားပြိုင်ပွဲအစပေါ့လေဒါဖွင့်ပွဲပုံမှန်ဆိုရင်အဲ့တော့မဟုတ်ဘူးအခုကမြန်မာရော mass ကိုအကုန်တက်ထားရတယ်ဒါကတော့အခုလက်ရှိ caravan city နဲ့ကျွန်တော်တို့ရဲ့အဖွင့်ဖွင့်နေတာပေါ့လေဒါလက်ရှိမြင်တဲ့နေရာပေါ့ဒီကနေ့ညမှာကမ္ဘာဖလားပြိုင်ပွဲရဲ့ဖွင့်ပွဲအဖြစ် ancient qatar နဲ့တစ်ဖက်ကအဲ့ဒီတော့နေကမှာပါလေပြည်သားအားလုံးကတော့အခုဒီကနေစပြီးတော့အနေဒီ Ancient Qatar ကမဲ့ Abbas Stadium တော့နေရပါတယ်ကမ္ဘာဖလားပြိုင်ပွဲရဲ့ Ancient ကဖွင့်ပွဲဖြစ်ကျွန်တော်တို့ဒေတာစံတော်ကြီးည9နာရီမှာကမ်းမယ်တစ်ချိန်တည်းမှာပဲဒီပွဲကြီးပွဲကောင်းတွေနဲ့ဒါနှက်ပြမှာတော့ပွဲကောင်းတွေအများကြီးကမ်းပါပေါ့လေဆိုတော့ Qatar ကတော့2019ခုနှစ်မှာ Asian Cup မှာ Champion ဖြစ်ထားတယ်ဒါအက်ကွေဒေါ်ကတော့တောင်အမေရိကမှာအစင်တန်းရှိရှိခြေစပွဲအောင်ထားတဲ့အသင်းဖြစ်ပါတယ်ဆိုတော့ဒီနေ့ကမ္ဘာဖလားပြိုင်ပွဲမှာအေရှန်တင်းတွက်2010ခုနှစ်ဆောက်သအာဖရိကတို့ကအုပ်စုမကျော်ခဲ့တဲ့တောင်အာဖရိကရဲ့စံချိန်ကိုကျိုးဖြတ်ဖို့လိုပါတယ်တစ်ဖက်မှာအက်ကွေဒေါ်ကိုယ်တိုင်ကလည်းဒါမာချောချစ်လက်တဲ့အသင်းတစ်သင်းလို့သတ်မှတ်လို့ရတာပါအခုဒီနေ့ကမ္ဘာဖလားပြိုင်ပွဲမှာနာမည်ကျော်လီယိုမက်ဆီခရစ်စတီယာနိုရိုနယ်ဒိုနေမာဂျူနီယာကက်ဗင်ဒီဘရိုင်းနာဟာရီကိန်းနဲ့တကယ်ထိတ်တန်းထိတ်တန်းသောကစားသမားတွေရဲ့ပွဲကောင်းတွေလည်းရှိပါတယ်ကျွန်တော်မနေ့ပြန်မှာအင်္ဂလန်ပွဲရှိတယ်ပြီးတော့မှတစ်ချိန်တည်းမှာပဲဒါပွဲကောင်းတွေအများကြီးရှိသလိုကမ္ဘာချန်ပီယံပြင်သစ်မှာတော့ဘာလွန်ဒေါ်ဆုရှင်တစ်ဖက်ကကယ်ရင်ဘန်ဇီမာအင်ဂျူရီဖြစ်သွားတဲ့အတွက်ကြောင့်ဒါပြင်သစ်အတွက်တော့ဖောဖောပါအန်ဂိုလိုခန်တီတို့ဒဏ်ရာပြီးတော့နောက်ထပ်ဒဏ်ရာတဲ့ကစားသမားတွေနဲ့ပုံနေရပါဒါအုပ်စုပွဲစဉ်တွေကိုကျွန်တော်နေ့ပြန်ကစပြီးတော့ပွဲတစ်နေ့ကို3ပွဲနဲ့4ပွဲကြာစတင်ကျင်းပမှာဖြစ်ပြီးတော့ဒါကျွန်တော်တို့ဒီဇင်ဘာလဆန်းမှာအုပ်စုပွဲစဉ်တွေပြီးမယ်ဒါလက်ရှိအခြေအနေအရတော့ဘိုဆွဲဖို့ရပန်းစားဆုံးကဘရာဇီးဖြစ်ပါတယ်ဘရာဇီးမှာနေမာပါဝင်ထိတ်တန်းဆီကြီးတဲ့ကစားသမားတွေဥဆောင်နေအသင်းလည်းဖြစ်ပါတယ်ဆိုတော့ဘရာဇီးကရပန်းစားဆုံးဖြစ်တယ်လီယိုမက်ဆီရဲ့အာဂျင်တီးနားအပါဝင်လက်ရှိချန်ပီယံပြင်သစ်အင်္ဂလန်ပေါ်တူဂီဂျာမနီနဲ့စပိန်တို့အသင်းတွေအားလုံးကလည်းစိတ်ဝင်စားစရာပါဒါကတော့2022ကာတာကမ္ဘာဖလားပြိုင်ပွဲပါဒီနောက်မှာတော့ဒါအေရှင်အသင်းရဲ့အဓိကကွင်းကြီးဖြစ်တဲ့လူဆေးစတေဒီယံမှာပရိသတ် 8,000 ဆန်းတဲ့ကွင်းကြီးဖြစ်ပါတယ်အခုကျွန်တော်တို့အားလုံးကဒီဘောလုံးပွဲကျင်းပတဲ့ဂွေဘေးကနေဆက်ပြီးတော့ဒါနောက်ထပ်စတေဒီယံဖြစ်တဲ့အဘေးစတေဒီယံကိုဆက်သွားမှာဖြစ်ပါတယ်ဒါကတော့2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးပါအခုအရှိအလယ်ပိုင်းဆိုပေမဲ့လည်းအခုလောလောဆယ်မှာတော့ဒီနေ့ရာသီဥတုကတော့မဆိုးဘူးဗျအဓိကတစ်ခုကရာသီဥတုထက်လေဝင်းဒီဖြစ်တာပေါ့ဗျာလေအရန်တိုက်တာနောက်တစ်ခုကတဲကန်တာရနိုင်ငံလိုမျိုးဖြစ်တော့ဗျာတဲတွေအရန်ထွက်တယ်ဗျာတဲတွေအရန်လေဒီဖုံတွေလည်းအရန်တက်တယ်ဒီချက်ကတော့နည်းနည်းလေးတော့စိတ်ပြက်စရာပေါ့လေကျန်တာတော့သိပ်ပြောစရာမရှိဘူးဗျာနိုင်ငံအစ်စ်မှာဘောလုံးပွဲကြီးရတယ်ဆိုတော့နည်းနည်းတော့ excited ဖြစ်တာပေါ့လေဘာပဲဖြစ်ဖြစ်ကမ္ဘာပလာဖွင့်ပွဲကနေထိတ်တန်းတော့ပြိုင်ဘက်အစ်စ်တွေရဲ့စိတ်ဝင်စားစရာပွဲကြီးပွဲကောင်းနေ2022ကမ္ဘာဖလားပြိုင်ပွဲကြီးက official စတင်ပါပြီ